မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ DV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပြည်ဦးလေရန်ကုန်ပြေးဆွဲနေတဲ့အဝေးပြေးရင်လိုက်နေတဲ့ကားလက်မှတ်တွေဟာဩဂတ်လ12ရက်နေ့အထိအယောင်ပြည့်နေပြီးဝယ်ယူလို့မရတော့ဘူးလို့သိရပါဗျ။ဒါအပြင်ပြည်ဦးလေမန္တလေးကားခါတွေလည်းဈေးတွေအဆမတန်မြင့်တက်နေတယ်လို့သိရပါဗျ။ဇွဲသစ်သတင်းပေးပို့ထားပါရှင်။ဩဂတ်လ10ရက်နေ့ကပြည်ဦးလေနယ်မန္တလေးမှာဆီရေးပြင်ဆင်နေတဲ့သတင်းတွေထွက်ပေါ်ခဲ့တာကြောင့်ပြောင်းလဲမျိုးကစစ်တပ်ထိပ်ပိုင်းနဲ့ဝန်ထမ်းထိပ်ပိုင်းအရာရှိတွေနဲ့သူတို့မိသားစုဝင်တွေအများပြားပြောင်းလဲငါးနေထွက်ပြေးတိမ်းရှောင်တာတွေရှိခဲ့ပါတယ်။အထူးသဖြင့်ပြောင်းလဲမန္တလေးအစင်လန်း6တပ်ခွင့်နဲ့အထက်မြမပြည်ဝန်ထမ်းတက္ကသိုလ်ဇီးပညာစစ်ဆေးဂိတ်နဲ့လမ်းတလျှောက်စစ်ဆေးဂိတ်တွေမှာကားရန်တွေရာနှက်ချီအချိန်တော်ကြာပိတ်ဆို့ခဲ့တာပါ။ပြောင်းလဲငါးနေရန်ကုန်ကိုပြေးဆွဲနေတဲ့အဝေးပြေးရင်လိုင်းတွေရဲ့ကားလက်မှတ်တွေဟာလည်းအောက်တိုဘာ12ရက်နေ့လောက်အထိအယောင်တွေပြင်နေပြီးအဲ့ဒီနောက်ပိုင်းရက်တွေလည်းအယောင်ရှိမရှိမသိကြဘူးလို့အဝေးပြေးကားလက်မှတ်ရောင်းချသူတွေကပြောပါတယ်။ဒီပြင်းဦးလေရန်ကုန်အစင်းကြီးကတော့တော်တော်များများက17ဆင့်မှာတော့လုံးလုံးခရီးစဉ်မရှိတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်။တချို့ဟိုရှင်တိုင်းနာမည်ကြီးတဲ့ famous တို့ကတော့ဆိုလို့ရှိရင်သူတို့ပြင်းဦးလေရန်ကုန်ခရီးစဉ်ကိုဖြုတ်ထားသူတွေတော့ဖြစ်နေတယ်။လုံးဝဘလို့ပဲရှာရှာ no pass ပဲဖြစ်နေတာပေါ့နော်။တချို့မန္တလာမင်းတို့တခြားရွှေမန္တလာတို့ဒီလိုက်တို့ဆိုလို့ရှိရင်တော့အဲ73 74နောက်ပိုင်းဒီမှာရလာနေရှိတယ်။ဟိုမရရလည်းရှိရပေါ့နော်။အဲအဲ့လိုမျိုးအခြေအနေရောရှိတယ်။ဟိုဘာကြောင့်လဲတော့ခရင်တွေဘက်ကနေပြီးတော့ဒီကိုယ်စလဲတွေကိုတည်ရင်ဝင်အကြောင်းကြားတော့မရှိဘူးနော်။ကိုကရောင်းကျင်လို့ခုံနံပါတ်တွေရှာကြည့်တဲ့အခါမှာဒီခရင်စင်တွေမရှိတာမျိုးတွေပဲကြုံရတာပါ။ဒီလိုမျိုးလေဘုတ်ကတ်ဖို့သွားဖို့လူတွေကတော့ဒီနောက်ပိုင်းတော်တော်လေးရှာသွားတယ်ပေါ့နော်။အယောင်ကတော့ကျွန်တော်တို့အနေနဲ့ဆိုလို့ရှိရင်တော့ဒေတာငန်နေနဲ့သွားပြန်မဲ့ရှိတယ်။အယောင်ပါနေတာပြောင်းလဲရန်ကုန်ကားလက်မှတ်ဟာရိုးရိုးကားဆိုရင်တခုံကုန် 2,900 ကျပ်အထူးကားဆိုရင် 3,900 ကျပ်ဈေးနှုန်းသတ်မှတ်ထားပြီးလက်ရှိအချိန်ထိတော့ဈေးနှုန်းပြောင်းလဲတာမရှိသေးဘူးလို့ကားလက်မှတ်အယောင်ဌာနတွေကပြောပါရယ်ပြောင်းလဲမှာတိုက်ပွဲဖြစ်နိုင်ခြေရှိတယ်ဆိုတဲ့သတင်းတွေကြောင့်ပဲစစ်တပ်ထိပ်ပိုင်းရဲထိပ်ပိုင်းအတိုင်းဝိုင်းနဲ့တပ်ထောက်ခံသူတချို့ဟာမန္တလေးနေပြည်တော်ရန်ကုန်စတဲ့မြို့တွေကိုအလုံးရင်းနဲ့ပြောင်းရွှေ့ကြပြီးနောက်ကားကားတွေအဆမတန်မြင့်တက်ကုန်ပါရယ်အချိန်တနာရီကျော်ပဲသွားရတဲ့ပြည်ဦးလေမန္တလေးကားကားတွေလည်းအော်ဂူလာရှိရနေ့ကကျပ်3000ခွဲလောက်ထိဈေးမြင့်တက်သွားတယ်လို့ဒေသခံတွေကပြောပါရယ်လက်ရှိမျိုးချီနေကားတဲ့မိမျိုးအခုအများဆုံးလုပ်နေတဲ့အလုပ်ကတော့စီတန်းစီတဲ့အလုပ်ပေါ့လူရဲ6တွေ6တော့ရှိတဲ့ပစ္စည်းတွေကိုတခြားဖိတ်ချမင်းတင်တဲ့နေရာတွေပို့တယ်ပေါ့ဗျာပို့ပြီးတော့ပစ္စည်းစုဆောင်တာတွေအစ်စ်မလုပ်တော့ဘူးပေါ့နော်တက်ပြီးတော့ပစ္စည်းအောင်အစ်စ်တွေတင်တာတွေမရှိတော့ဘူးမျိုးမန္တလေးကားကားကားတဲ့ကားခိတ်ပေါ့ရေပူအားဖြင့်ရှင်မန်းပြည်ဆိုလို့ဒီပြီးတော့1,200တန်းပုံမီဆိုအောင်လို့ပြောထားတာရှိတယ်ပုံမှန်ပေါ်ပြည့်1,000 1,200တန်းပုံမီဝအောင်လို့ပြောထားပြီးမယ်မနေတော့ဘယ်တော့ဖြစ်လဲဆိုတော့3,000ဝယ်ပြီးတော့ဒီပေးစီရတယ်လို့ရှိတယ်ဒါတော့အခြေပေါ့နော်ခြေလေးပေါ်မူပြီးတော့ယူလာလက်တော်လုံးမှာတော့တောင်ပေါ်ပန်းဖြေစခန်းလို့နာမည်ကြီးတဲ့ပြည်ဦးလူမျိုးဟာစစ်တပ်ကတော်ရဲ့အခြေဆိုင် DSA DSTA တရှိရာမျိုးဖြစ်တာကြောင့်တိုက်ပွဲဖြစ်ပွားနိုင်တယ်လို့သတင်းတွေထွက်ပေါ်နေပြီးပြည်ဦးလင်ကိုအလဲပတ်သွားသူမရှိသလောက်နဲ့ပါသွားပါတယ်။ဒါအပြင်ပြည်ဦးလင်နဲ့42မိုင်သာကွာဝေးတဲ့မန္တလေးမြို့မှာလည်းစစ်ရေးပြင်းတဲ့သတင်းတွေထွက်ပေါ်နေပါတယ်။မန္တလေးမြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံရုံးဌာနအားလုံးကိုတပ်ဆိုင်ရာစာရွက်စာတမ်းတွေနဲ့ရုံးသုံးပစ္စည်းတွေဝန်ထမ်းတွေအရေးပေါ်ပြောင်းရွှေ့ကြဖို့အခုလာရှိရနေကလှုပ်ဝက်ညွန်ကြားစာတွေထွက်ပေါ်ခဲ့ပါသေးတယ်ကျွန်တော်ဇွဲသစ်ပါမကွေးတိုင်း6မြို့နယ်ကတော်လည်ပူပေါင်းအဖွဲ့တွေဟာဩဂတ်လ10ရက်နေ့မိုးလွယ်ပိုင်းမှာစားလေကြီးရွာကစစ်ကောင်စီအထိုင်ချတပ်စခန်းကိုဝင်ရောက်တိုက်ခိုက်ပြီး45မိနစ်အတွင်းမှာသိမ်းပိုက်နိုင်ခဲ့တယ်လို့တနက်နှစ်လက်ကားတစီနဲ့ဆိုင်ကယ်နှစ်စီးကိုသိမ်းပိုက်ရရှိခဲ့တယ်လို့6 Gorilla Force ကနေသိရှိရပါတယ်ပြူရီစခန်းထိုင်ဖို့စစ်တပ်ကစီယုံရေးလုပ်နေတဲ့စခန်းဖြစ်ပြီးအဲ့ဒီစခန်းမှာဘန်ကာက3ခုလောက်နဲ့အင်အား30လောက်ရှိမယ်လို့6 Gorilla Force ကပိုပေတာကပြောပါရယ်အဲ့ဒီတိုက်ပွဲကို6 Gorilla Force မကွေးခရိုင်ပါကဖာ6ပါကဖာအထူးတိုက်ခိုက်ရေးတပ်ဖွဲ့ YRF တရင်စနစ်6 Revolution Army အာနာဝကပျောက်ကြားတပ်ဖွဲ့ဂျင်နတာ U Force မကန်ဘိုချို Burma Revolution Ranger OOUGကျောက်ပရောင်းစပယ်ရှယ်ဒက်ဖန့်စ်ဖို့မင်းသားကြီးတက်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါရဲ့ရှင်ရှမ်းပြည်နယ်တောင်ပိုင်းအောင်မန်းပင်တရလမ်းပေါ်မှာရှိတဲ့လဲရိုးစတင်ကျောင်းအနီးမှာဩဂတ်လ17ရက်နေ့မနက်ပိုင်းကကားနဲ့ဆိုင်ကယ်တိုက်မိပြီးဆိုင်ကယ်မောင်းသူအမျိုးသားသေဆုံးသွားတယ်လို့ဒေသခံတွေကနေသိရပါဗျ။မျက်မြင်တွေပြောဆိုချက်အရဆိုင်ကယ်ကိုအချိန်နဲ့မောင်းလာတဲ့အတွက်အကွေမှာမျက်နှာချင်းဆိုင်ဝင်တိုက်မိကကုညီရေးအသိနဲ့ရောက်သွားတဲ့အချိန်မှာဆိုင်ကယ်မောင်းသူကအသက်မရှိတော့ဘူးလို့ပါဝင်ကုညီသူတယောက်ကပြောပါရယ်။
တင်ဆောင်သူဟာဘသူဘဝဆိုတာမသိရသေးတဲ့အတွက်ရုပ်အလောင်းကိုကယ်ဆယ်ရေးအဖွဲ့တွေကအောင်မန်းမြို့ရင်ခွဲရုံကိုပို့ပေးပြီးမိသားစုနဲ့ဆက်သွယ်မရသေးတာကြောင့်မတကြိုရသေးဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ2ရက်နေ့ကလည်းအောင်မန်းမြို့မိုးကောင်းရက်ွက်အိုးစီလန်အနီးလမ်းမမှာကားနဲ့ဆိုင်ကယ်တိုက်မိပြီးဆိုင်ကယ်မောင်းသူအမျိုးသားတင်ဆောင်ကတိုက်သွားတဲ့ကားလည်းမောင်းပြေးသွားတယ်လို့သိရပါတယ်ရှင်။ဒီဗီယိုမြန်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကြည့်ရှုခဲ့ရတာပါ။ည၈နာရီအချိန်မှာထပ်မံရရှိထားတဲ့သတင်းတွေကိုဖြည့်ဆွတ်တင်ဆက်ပေးသွားပါအောင်မယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်နေပါ။